အာဖဂန်နစ္စတန်မှာအရင်ကဗမျံဗုဒ္ဓရုပ်ပွားတော်တွေရှိခဲ့တဲ့နေရာမှာအိုးမဲ့အိမ်မဲ့နေထိုင်သူယာနဲ့ချီရှိနေတာကြောင့်သမိုင်းအမွေနေတွေကိုထိမ့်သိမ်းရေးမှာအခက်အခဲတွေရှိနေပါတယ်ဒီအကြောင်း AP သတင်းတပုတ်ကိုအခြေခံပြီးတော့ကိုသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်အာဖဂန်နစ္စတန်နိုင်ငံဗာမီယန်သမိုင်းဝင်ဗုဒ္ဓရုပ်ပွားမတ်တရက်ကိုတော်ကြီးတွေကိုတာလီဘန်ကျမ်းပတ်သမားတွေဖောက်ခွဲဖျက်ဆီးခဲ့တာအခုဆိုရင်15နှစ်ရှိသွားပါပြီ။အဲ့ဒီဒေသဗာမီယန်တောင်ကြားကဒေသခံတွေရဲ့နေအိမ်တွေကိုလည်းတာလီဘန်တွေမိရှို့ဖျက်ဆီးခဲ့တဲ့အတွက်ထောင်ထဲချတဲ့ကိုကိုရမဲ့သူတွေအခုအထိဗာမီယန်တောင်ကြားကလှိုင်းကူတွေကြားမှာနေနေရဆဲဖြစ်ပါလေ။2000ခုနှစ်ကတာလီဘန်တွေကိုအာဖဂန်တပ်တွေတိုက်ထုတ်ခဲ့ပြီးတာလီဘန်တွေအဲ့ဒီဒေသမှာမရှိတော့တဲ့နောက်ပိုင်းလူတော်တော်များများကိုယ်နေရကိုယ်ကိုပြန်လာခဲ့ကြပါလေ။ဒါပေမဲ့မိသားစု900လောက်ဟာအိမ်အသစ်စောက်ဖို့ပတ်စံလည်းမရှိ၊လှိုင်းကူတွေနဲ့ယူပွားတော်ကျွန်းကျန်တွေရှိတဲ့နေရာတွေမှာဖြစ်တယ်လို့နေနေရဆဲဖြစ်ပါလေ။ဗာမီယန်ဗုဒ္ဓယူပွားတော်ကြီးတွေရှိခဲ့တဲ့နေရာကိုကမ္ဘာရှိအောင်မွေနေ့ဖြစ် UNESCO ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုဌာနကြီးက2003ခုနှစ်ခရဲကအတိအမှတ်ပြုခဲ့ပါလေ။အဲ့ဒီဒေသကရှိအောင်မွေနေ့တွေကိုထိန်းသိမ်းစောင့်ရှောက်ဖို့နောက်ပြီးအိုးမဲ့အိမ်မဲ့ဖြစ်တယ်လို့လာနေတဲ့သူတွေကိုဖယ်ရှားပြီးနေရာရွှေ့ပြောင်းပေးနိုင်မှုအာဖဂန်နစ္စတန်ဆိုရကစီစဉ်ခဲ့ပါတယ်။အမောလာကစမတ်တမမရှိကလာအဝလ်ရှိကြီးဇမင်းနဲ့ဒရီ။ကျမတို့ကတရက်ကိုအာဖဂန်နီတရာလောက်ပဲရတာဒေါ်လာနဲ့ဆို1ဒေါ်လာလောက်ပဲရှိတယ်။အစားအသောက်တောင်ဝယ်မလောက်ဘူး။ဘလို့လို့အိမ်ဆောက်လို့ဖြစ်နိုင်ပါမလဲ။ဒီလိုဆင်းရဲတဲ့သူတွေကိုပြန်လည်နေရာချထားရေးမှာဒေသခံဆိုရအဖွဲ့အစည်းတွေအနေနဲ့လည်းအခက်အခဲတွေရင်ဆိုင်ရပါတယ်။မိသားစုတွေကိုပြန်လည်နေရာချထားရေးနဲ့ရင်ကျဲမှုအမွေအနှစ်တွေကိုထင်းထင်းရေးမှာအကြက်သေးတွေကြုံနေရပါတယ်။ဒီဗုဒ္ဓလှိုင်ကူတွေရှိတဲ့နေရာကနေမိသားစုတွေချက်ချင်းထွက်သွားတဲ့လို့တချို့ကမြင်နေပါတယ်။ဒီနေရာကိုထိမ့်သိမ်းဆောင်ရှောက်ဖို့သူတို့မရှိမှဖြစ်မယ်ဆိုပြီးမြင်ကြတာပါ။ဒါပေမဲ့မိသားစုတွေကိုတခြားနေရာပြောင်းဖို့ဆိုတာအခက်အခဲတွေရှိနေပါတယ်။ UNESCO ဘက်ကသူတို့ကိုနေရာသစ်ပြောင်းဖို့ငွေကြေးထောက်ပံ့ရဖို့ဆိုတာလည်းအခက်အခဲရှိပါတယ်။အာဖဂန်ဆိုရအနေနဲ့ဒီမိသားစုတွေကိုနေရာပြောင်းရွှေ့ဖို့အထူးသုံးစိတ်ယာတာရေးတင်ပြထားပေမဲ့လည်းတိုင်းပြည်ကိုယ်တိုင်ကစီးပွားရေးတိုးတက်မှုနှောင့်နှေးနေတဲ့အတွက်မိသားစုတွေနေရာချထားရေးဟာလက်တလောအောင်မြင်မဲ့ပုံမရှိဘူးလို့ဗာမီယန်ပြည်နယ်အုပ်ချုပ်ရေးမှူးမိုဟာမက်ဒါဟာဇူဟာကပြောဆိုပါတယ်ခင်ဗျာ။